ကျွန်တော်ဗီဒီယိုကားတကားရိုက်ဖို့ရှိပါတယ်ကိုသားကြီးတော့ပါဗီဒီယိုရေးပြန်ရိုက်တဲ့အကြောင်းအရာတော့ကျွန်တော်ပြောရမဆိုရင်ဒီဟွာပေါ့ကိုသားကြီးတို့ကကန်လန်းတာပါအားရိုက်မယ်ဆိုတာနဲ့ဗီဒီယိုဆိုရလဲဒါဘာဖြစ်ဖြစ်ဟိုဗီဒီယိုဆိုတဲ့ဗီဒီယိုလျောက်ပေါ့လေဇလန်းကြည့်ပြီးတော့ပဲလက်ခံတော့မှာပါယုံတင်မှုကတော့10ကားကြော်ကြော်ကြံသေးရယ်15ကား16ကားတော့ကြံသေးရယ်နောက်ပိုင်းကျွန်တော်ကားရဲ့အများကြီးထွက်လာမှာပါကျွန်တော်တို့ကားရဲ့အများကြီးပါပဲကျွန်တော်ကားတွေအားလုံးစိတ်ရှိရှိနဲ့ဆောင်ပေးပါလို့ပဲပြောချင်ပါတယ်တပည့်နောက်ပိုင်းကားတွေထွက်လာမဲ့ကားတွေကပိုပြီးကောင်းမွန်တဲ့ကားတွေဖြစ်အောင်ကျွန်တော်စူးစမ်းထားပါတယ်အဲ့ကားကြီးခဏနေတိတ်မကြခင်မှာထွက်လာတော့မှာပါအဲ့ကားကြရင်ပရိသတ်တွေအားလုံးဟိုကြည့်ရတဲ့အခါကျရင်စိတ်ချနေကြလိမ့်မယ်လို့ကျွန်တော်ထင်ပါတယ်အဓိကဇလန်းပဲဗျဇလန်းကြိုက်မှပဲကျွန်တော်ရိုက်ချင်တယ်ဇလန်းမကြိုက်ရင်တော့မရိုက်ချင်ဘူးအဲ့တော့ဇလန်းပဲကျွန်တော်တို့ရဲ့အဓိကအသက်သွေးကြောပါဇလန်းပဲအဲ့တော့ဇလန်းကိုပဲအဓိကထားပြီးရွေးချယ်သွားမှာပါအတိတ်ပဲရှိရဲ့ဇကားမျိုးပေါ့အတိတ်ပဲရှိရဲ့ဇလန်းမျိုးပေါ့အဲ့လိုကားမျိုးတွေကိုကျွန်တော်ပို့ပြီးတော့ကြိုက်ပါတယ်အဲ့လိုကားမျိုးတွေပို့ပြီးရွေးချယ်ပြီးရိုက်ဖြစ်သွားတယ်ဒီတမကပို့ပြီးကောင်းတဲ့တရုတ်ဆောင်ကောင်းတရားဖြစ်အောင်ကျွန်တော်ကြိုးစားတော့မှာပါ New Year ကတော့ကျွန်တော်နိုင်ငံခြားမှာပဲရှိဖို့များပါတယ်ခင်ဗျအဓိကကတော့ New Year ကတော့ကျွန်တော်ဒီမှာလဲနေပါတယ်ဒါပေမဲ့ဒီနှစ်ထဲမှာတော့ကျွန်တော်ခီးသွားဖို့လုပ်ထားတယ်အဲ့ဒါလေးကတော့အကောင့်ထဲပေါ်မယ်ဆိုရင်တော့ကျွန်တော်နိုင်ငံခြားမှာရှိဖို့များပါတယ်ဒီချင်းကဂျပန်မှာခီးတယ်လေဆိုတော့တို့ရောအေးရပြောတယ်ပြီးတော့ဒီလိုနွေရာသီဂျပန်နွေရာသီမှာပဲကျွန်တော်ရောက်ဘူးတယ်ပေါ့ဒီဂျပန်ဆောင်းရာသီကိုမရောက်ဘူးရကြမို့လဲထပ်သွားတာပေါ့ကောင်းပါတယ်အားလုံးဒါကကိုင်းကျုံမီကျိုးကိုင်းမီပါပဲဒီလိုပဲကျွန်တော်ခံစားရပါတယ်တင်းတင်းမှာပြည်သက်တွေအားလုံးကျမ်းမာခြင်းချမ်းသာခြင်းဝမ်းသာခြင်းဖြစ်ရတဲ့ပြည့်စုံပြီးတော့လူရဆန္ဒရဲ့အားလုံးပြည့်ဝကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးပါတယ်ခင်ဗျာအားလုံးကျေးဇူးအများကြီးတင်ပါတယ်